ဝန်ကြီးနယ်မှာ2024ခုနှစ်လူဦးရေနဲ့အိမ်အကြောင်းအရာသံခေါင်းစင်းကိုတတ်မှတ်ထားတဲ့ရက်အတိုင်းကောက်ယူခဲ့ပြီးမဲ့ပြီးစီးမှုမရှိသေးဘူးလို့သံခေါင်းစင်းကောက်ယူရေးအဖွဲ့မှပါဝင်သူတွေကတန်လွင်တိုင်းကိုပြောပါသည်။စကောင်စီဟာပြည်လုံးကျွတ်သံခေါင်းစင်းကောက်ယူမှုကိုအောက်တိုဘာ1ရက်နေ့ကနေ15ရက်နေ့အထိတတ်မှတ်ဆောင်ရွက်ခဲ့တာပါ။ဒါပေမဲ့ပြည်နယ်အတွင်းမှာတော့သံခေါင်းစင်းကောက်ယူရာမှာအချိန်မလုံလောက်တာလုံခြုံရေးအရသွားလာဖို့အခက်အခဲရှိတဲ့နေရာတွေမှာကောက်ယူနိုင်ခြင်းမရှိခဲ့ဘူးလို့သိရပါသည်။သံခေါင်းစင်းကောက်ယူမှုဟာတတ်မှတ်ရအတွင်းမပြီးစီးခဲ့တဲ့အတွက်အချိန်နောက်နှစ်ပတ်ထပ်ယူသွားဖို့ပြည်နယ်စစ်ကောင်စီထံတင်ပြထားတယ်လို့ဆိုပါတယ်။ဒုတိယစစ်ကောင်ဆောင်ဒုတိယဗိုလ်ချုပ်မှုကြီးစိုးဝင်းကတော့တတ်မှတ်ကာလအတွင်းသံခေါင်းစင်းမကောက်ယူနိုင်တဲ့နေရာဒေသတွေကိုဒီဇင်ဘာလမတိုင်မီသံခေါင်းစင်းအပြီးကောက်ဖို့ညွှန်ကြားထားတာဖြစ်ပါတယ်။ဒေသခံတွေရဲ့ပြပြချက်အရတချို့ဒေသတွေအတွင်းသံခေါင်းစင်းကောက်ယူရမှာလုံခြုံရေးစိုးရိမ်မှုကြောင့်မေခွန်းပုံစံတွေကိုအတိအကျမေးမြန်းတာမရှိဘဲဟန်ပြလောက်သာကောက်ယူသွားတယ်လို့သိရပါတယ်။အဲ့ဒီထဲမှာတော့ကေမျိုးသားစီယုံ KNU တထုံခိုင်မော်ပြစ်တဲ့ပါတီ NMSP မော်ပြစ်တဲ့ပါတီ NMSP AD အပါဝင်တော်လိုင်းအင်အားစုတွေစုမိုးထိန်းချုပ်ထားတဲ့ဒေသတွေမှာတော့စစ်ကောင်စီဘက်ကသံခေါင်းစင်းကောက်ယူနိုင်ခြင်းမရှိပါဘူး။မော်ပြည်နယ်မှာတော့2024ခုနှစ်သံခေါင်းစင်းကိုအခြေခံပြီး2023ခုနှစ်အောက်တိုဘာလကနေမှစစ်ကောင်စီခံမှန်းထုတ်ပြန်တဲ့လူဦးရေစင်းအရမျိုးသားနဲ့မျိုးသမီးပေါင်း 1.9 သန်းကျော်ရှိနေပါသေးတယ်။